မင်္ဂလာပါ Zone of Ata ကနေကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့အကျဲဘရင်စောင်းကျင်ဦးရဲ့တားထီသူစောင်းစုဟိုရဲ့အထက်တန်းကျောင်းသားဘဝနဲ့သူရင်ဆိုင်ရမယ့်ထူးဆန်းတဲ့စွန့်စားကန်အသစ်တွေကို Zone of Ata ကနေအသေးစိတ်ပြောပြပေးသွားမှာဖြစ်ပါတယ် ဇလန်းစမှာတော့အထက်တန်းကျောင်းရဲ့ပတ်ဝန်းကျင်ကိုပြသထားပါတယ်။ကျောင်းဆိုတာဟာလည်းတကယ်တော်ရင်ဒရိစံလေးလိုပဲအားကြီးသူကအနိုင်ယူတဲ့နေရာတစ်ခုပါ။ကျောင်းသားသစ်တွေဖြစ်တဲ့လီယွန်ချော်နဲ့ဂျူဆန်ဟိုလိုဟာသူတို့ရဲ့အုပ်စုကိုဖွဲ့စည်းပြီးကျောင်းရဲ့အဆင့်အတန်းကိုတတ်မှတ်ဖို့ကြိုးစားနေကြပါတယ်။သူတို့ဟာကျောင်းမှာဘသူကအားနည်းဆုံးလဲဘသူကိုအနိုင်ကျင့်လို့ရမလဲဆိုတာကိုလိုက်ကြည့်နေရင်ကျောင်းရဲ့အနောက်ဖက်မှာလူမသိသူမသိရံပွဲတစ်ခုစတင်มาတော့တယ်။ကျောင်းရဲ့အနိုင်ကျင့်ဗိုလ်ချခြင်းနဲ့အုပ်စုကကျောင်းသားတယောက်ကိုဝိုင်းပြီးဖိနှိပ်နေကြမှာပဲ။စပင်းအမဲရောင်နဲ့အေးအေးဆေးဆေးနေတဲ့ကောင်လေးတယောက်ရောက်လာပါတယ်။အနာကတော့မင်းသားလေးစောင်းစုဟိုပါမယ်။ရံပွဲကပြင်းထန်လာပြီးမြဲစုဟိုကအရန်ကိုတည်ငြိမ်နေပါတယ်။တကယ်တော့စုဟိုဟာသူ့ရဲ့အစွမ်းတွေကိုဖုံးကွယ်ထားတာပါ။ဒါပေမဲ့တဖက်လူကအလုံးအကျွန်းလှုပ်လာတဲ့အခါမှာတော့စုဟိုကဝင်ပါဖို့အဆုံးဖြတ်လိုက်ပါတယ်။အဲ့ဒီနောက်မှာတော့စုဟိုဟာမယုံနိုင်စရာကောင်းလောက်အောင်မြန်ဆန်တဲ့အရှိန်ဟွက်နဲ့ရန်သူတွေကိုတယောက်ကြီးတယောက်အလဲထိုးပစ်လိုက်ပါတယ်။သူ့ရဲ့တိုက်ခိုက်မှုတွေကအယမ်းမြန်လို့တာမန်မျက်စိနဲ့တော့မမြင်နိုင်ပါဘူး။ရန်ပွဲအပြီးမှာစုဟိုကသူ့ရဲ့တငယ်ချင်းဇိုဆောင်းဟိုကိုပြောလိုက်တာကဒီကိစ္စကိုမင်းလုပ်တယ်လို့ပဲပြောလိုက်ပါတဲ့။စုဟိုကလူကြားထဲမှာထင်ပေါ်ရမှာထက်အေးအေးဆေးဆေးနေကျင်တာကိုပြနေတာပါ။အတန်းနဲ့ပြန်ရောက်တဲ့ခရောမှာစုဟိုတယောက်ထိုင်ပြီးစဉ်းစားနေပါတယ်။သူကဒီလောကကြီးကအယမ်းပြင်းစရာကောင်းတယ်လို့ခံစားနေရတာပါ။သူစိတ်ထဲမှာဒီထက်ပိုပြီးစိတ်လှုပ်ရှားစရာကောင်းတဲ့အရာတွေကိုသူအရင်ကတီးခဲ့ဘူးသလိုမျိုးခံစားချက်ရှိနေပါတယ်။သူကြောင်းကနေထွက်ဖို့ကြိုးစားတဲ့အခါမှာတော့ထူးဆန်းတာအခုစတင်ပါတော့တယ်။အတန်းတကားကဖွင့်လို့မရတော့သလိုကျောင်းကွင်းထဲမှာဘောလုံးကန်နေတဲ့ကျောင်းသားတွေကလည်းလေထဲမှာတင်ရက်တန့်သွားပါတယ်။ဟုတ်ပါတယ်။အချိန်တွေရက်တန့်သွားတာပါ။ရုတ်တရက်ဆိုသလိုပဲအတန်းထဲမှာနတ်မောင်နဲ့ပေါ်တယ်တခုပွင့်လာပါတယ်။စုဟိုကတော့ဒါဟာသူ့အဖေစောင်းကျင်ဝူးနဲ့ပတ်တင်နေတယ်ဆိုတာကိုသိနေသလိုပါပဲ။သူပေါ်တယ်လဲကိုဝင်သွားတဲ့အခါမှာတော့အရင်ကသူမြင်ဘူးနေကြကျောင်းပတ်ဝန်းကျင်မဟုတ်ပဲရှေးဟောင်းရဲတိုက်ကြီးတစ်ခုလိုနေရာမျိုးကိုရောက်သွားပါတယ်။အဲ့ဒီနေရာမှာစုဟိုကိုစောင့်ကြိုနေတာကတော့ system ရဲ့လက်နက်တိုက်ကြီးတစ်ခုပါပဲ။မြင်တွေ့နေရတဲ့လက်နက်တွေကတော့အံ့မကန်ပါပဲ။ Number 1 Lightning Halberd လျှက်စီးလက်နက် Level 20 Pasing လက်နက် B rank Number 2 Naga Races Enhanced Trident Level 40လှန်အမျိုးအစား A rank နဲ့ Number 3 Black Dragons Iron Ways Level 90 rank ကတော့ S+ ဆိုပြီးဖြစ်ပါတယ်။ဒါပေမဲ့စုဟိုရဲ့အဆင့်က Level 1ပဲရှိသေးတာကြောင့်ဒီလက်နက်ကြီးတွေကိုသုံးလို့မရသေးပါဘူး။ဒါကြောင့်သူက Level 1နဲ့တင့်တော့တဲ့ Attack Type Countless တိုက်ခိုက်၍လက်အိတ်ကိုရွေးချယ်လိုက်ပါတယ်။ Chapter ရဲ့အဆုံးမှာတော့စုဟိုရဲ့ Status Window ပွင့်လာပါတယ်။နာမည် Song Suho ဂုံးပုတ် Little Monarch ဘယင်းငယ်လေး Level 1သူ့ရဲ့ HP နဲ့ MP တွေက level 1ဖြစ်နေပေမဲ့တာမန်ထက်အများကြီးပိုများနေတာကိုတွေ့ရပါတယ်။ဒါဟာသူ့အဖေရဲ့အရှိန်အဝါတွေသူ့စီမှာရှိနေတယ်ဆိုတာသက်သေပါပဲ ကဲအခုဆိုရင်တော့စောင်းချင်ဦးရဲ့သားစုဟိုတယောက် Little Monarch outfit ဘလို့စွန့်စားကန်တွေဆက်သွားမလဲဆိုတာ chapter 193မှာမြင်တွေ့လိုက်ရပြီဖြစ်ပါတယ်။နောက်ထပ် chapter တွေကိုလည်း Zone of Ata ကနေ recap လုပ်ပေးသွားမှာမို့လို့ channel ကို subscribe လုပ်ထားဖို့မမေ့နဲ့ဦးနော်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်အာသာပါ